ါခင်ဗျာ MCN သတင်းဌာနကစီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းတွေထဲကမြန်မာအစီအစဉ်ကကြိုဆိုပါရစေဒီစီစဉ်မှာဆိုတော့ကမ္ဘာသတင်းမီဒီယာအသီးသီးမှာဖော်ပြနေကြတဲ့မြန်မာနိုင်ငံတန်ရာသတင်းတွေကထိတ်တန့်ကိုရောက်ရှိနေတဲ့သတင်းတွေကိုထုံထုံတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့2018ခုနှစ်အောက်တိုဘာလ9ရက်နေ့နေ့လယ်ပိုင်းအချိန်အထိနောက်ဆုံးရရှိထားတဲ့ကမ္ဘာသတင်းမီဒီယာအသီးသီးမှာဖော်ပြနေကြတဲ့မြန်မာနိုင်ငံတန်ရာသတင်းတွေမှာဆိုရင်တော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကဘင်္ဂလီမွတ်စလင်အကြက်အတဲကင်တွယ်မှုမှာပို့ပြီးပွင့်လင်းမြင့်တအောင်လုပ်ကင်မယ်လို့ပြောကြားလိုက်တဲ့တဲ့။ငြိမ်းချမ်းရေးနိုဘယ်ဆုဟာမြန်မာရင်ဆိုင်နေရတဲ့ပြဿနာတွေကိုဖြေရှင်းနိုင်မှာမဟုတ်ဘူးလို့ဆောင်းပါရှင်ဝန်ဝန်ကသုံးသပ်လိုက်တဲ့အကြောင်းလွတ်လပ်သောစုံစမ်းစစ်ဆေးရေးကော်မရှင်ရဲ့ website ကိုအောက်တိုဘာလ12ရက်နေ့မှာစတင်လွှင့်တင်တော့မယ်တဲ့။စားတဲ့သတင်းတွေကတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ကမ္ဘာသတင်းမီဒီယာအသီးသီးမှာထိတ်တန့်ကိုရောက်ရှိနေကြတာပါအခုပထမဦးဆုံးအနေနဲ့ဘင်္ဂလီမွတ်စလင်အကြက်တဲကင်တွယ်မှုမှာအစိုးရအနေနဲ့ပို့ပြီးပွင့်လင်းမြင့်တအောင်လုပ်ကင်မယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကကတိပေးပြောကြားလိုက်တဲ့သတင်းမှာအထူးသဖြင့်ရခိုင်ပြည်နယ်နဲ့ပတ်သက်တဲ့စိန်ခေါ်မှုတွေငြိမ်းချမ်းရေးလုပ်ငန်းစဉ်မှာရုန်းကန်မှုတွေရှိနေတာကိုဝန်ခံရမှာဖြစ်ကြောင်းစီပွားရေးအခွင့်အလမ်းတွေယင်းနှိမ့်ညံမှုတွေနဲ့အတူမိမိတို့နိုင်ငံကိုလာရောက်ယင်းနှိမ့်ညံမှုငြိမ်းချမ်းရေးပြန်လည်တင့်မြတ်ရေးတာဇာတာဖြစ်ရေးဒီငြိမ်းရေးတရားဥပဒေစိုးမိုးရေးလူအခွင့်အရေးအားလုံးကိုထက်သွင်းစဉ်းစားရမှာဖြစ်ကြောင်းဒိုဂျိုမြို့မှာဂျပန်စီပွားရေးလုပ်ငန်းရှင်တွေနဲ့မနေ့ကစက်တင်ဘာလ10ရက်နေ့မှာတွေ့ဆုံစဉ်မှာအဲ့ဒီလိုပြောကြားခဲ့တာဖြစ်ပါတယ်မိတ်ဆွေတွေအနေနဲ့ပွင့်လင်းမှုထင်သာမြင်သာရှိဖို့ဆန္ဒရှိကြောင်းနဲ့စိတ်ထဲမရှင်းတာစိုးရင်စရာတွေရှိရင်လည်းပွင့်လင်းမြင်သာစွာစွန့်နေဖို့နိုင်ငံတော်အတိုင်းအမေကပုဂ္ဂိုလ်ကပြောကြောင်းအေရှန်ကိုရက်စပွန်ဒန့်တဲ့မှာဖော်ပြထားပါတယ်တောင်ဆန်းစုကြည်ကဒေတာတွင်ထိတ်သိညလာကန်တက်ရောက်ဖို့ဂျပန်နိုင်ငံကိုရောက်ရှိနေတာဖြစ်ပါရခင်ဗျာဆလဘီတင်ဆက်ပေးမဲ့တဲ့ရင်ကတော့အနောက်တိုင်းလက္ခဏာရက်တွေနဲ့ငြိမ်းချမ်းရေးနိုဘယ်ဆုဟာမြန်မာရင်ဆိုင်နေရတဲ့ပြဿနာတွေကိုဖြေရှင်းနိုင်မှာမဟုတ်ဘူးလို့ဆောင်းပါရှင်ဝန်ဝန်က Global Time တဲ့ရင်မှာသုံးသပ်လိုက်တဲ့အကြောင်းပါဘင်္ဂလီမွတ်စလင်ဒုက္ခသည်အရေးဟာမြန်မာပြည်တွင်ဖွံ့ဖြိုးမှုနဲ့နိုင်ငံတကာမှာထင်ပေါ်မှုကိုထိခိုက်စေပြီးအရှုပ်ထွေးဆုံးကိစ္စရပ်ဖြစ်ကြောင်းအနောက်တိုင်းကဒီပရိပခအပေါ်လူမှုနိုင်ငံရေးကိစ္စအဖြစ်တမရော့ကလူနည်းစုကိုနှိပ်ကွပ်နေပြီးအစိုးရကနှုတ်ဆက်နေတယ်လို့နားလည်နေကြောင်းသူကဝေဖန်ထားပါတယ်ဒေါ်အောင်ဆန်းစုကြည်ကတမရော့ကိုတားမြစ်ခြင်းမရှိဘူးလို့ဝေဖန်နေသူတွေဟာမြန်မာနိုင်ငံမှာတမရော့ဟာမြင်သာတဲ့အာဏာရောမမြင်နိုင်တဲ့အာဏာပါရှိနေတယ်ဆိုတဲ့ကြီးကျယ်တဲ့အချက်ကိုမမြင်ကြောင်းလည်းသူကထောက်ပြထားပါတယ်မြန်မာကသူ့ပြဿနာကိုသူနည်းသူဟန်နဲ့ဖြေရှင်းဖို့လိုအပ်တယ်လို့သုံးသပ်ထားပါတယ်ခင်ဗျာနောက်ထပ်တနေ့တစ်ပုတ်ကတော့ရခိုင်ပြည်နယ်မှာပြန်လည်တင်းမြတ်ရေးတည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုဆောင်ရွက်နိုင်ဖို့ဖွဲ့စည်းထားတဲ့လွတ်လပ်သောစုံစမ်းစစ်ဆေးရေးကော်မရှင်ရဲ့ website ကိုအော်တိုဘားလ10ရက်နေ့မှာစတင်လွှင့်တင်တော့မှာဖြစ်တယ်လို့ကော်မရှင်ရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြလာတဲ့အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။အော်တိုဘားလ9ရက်နေ့ကနေ9ရက်နေ့အထိမြန်မာနိုင်ငံကိုတတိယအကြိမ်လာရောက်ခဲ့တဲ့လွတ်လပ်သောစုံစမ်းစစ်ဆေးရေးကော်မရှင်ဟာဒုတိယသမ္မတဦးမြင့်စွေပြည်သူ့ဆက်ဆံရေးနဲ့စိတ်သက်စစ်ဆင်ရေးညွှန်ကြားရေးမှူးရုံးကဗိုလ်ချုပ်ထွန်းထွန်းညီတို့ရခိုင်ပြည်နယ်ဆိုင်ရာအကြံပြုချက်များအပေါ်အကောင့်ထယ်ဖို့ရေးကော်မတီရဲ့အကြံပေးအဖွဲ့ဝင်ဦးထွန်းမြတ်တို့နဲ့တွေ့ဆုံခဲ့ပါတယ်။တွေ့ဆုံဆွေးနွေးမှုတွေကနေတဆင့်လွတ်လပ်သောစုံစမ်းစစ်ဆေးရေးကော်မရှင်နဲ့လုပ်ငန်းသဘောအရဆက်နွယ်နေတဲ့မောင်တော်စုံစမ်းစစ်ဆေးရေးကော်မရှင်2016ရဲ့အတွေ့အကြုံနဲ့လုပ်ငန်းတွေကိုသိရှိခဲ့တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါရခင်ဗျာ။ကမ္ဘာသတင်းတွေကမြန်မာနိုင်ငံဆိုင်ရာသတင်းကတော့ဂျပန်နိုင်ငံတိုကျိုမြို့မှာရှိတဲ့မြန်မာတန်ရုံအဖြစ်ပတ်မှာနိုင်ငံတော်ပုံကံမှုနဲ့ဖမ်းဆီးခံထားရတဲ့ဒေါက်တာအေးမောင်နဲ့ဇာရေးဆရာဝင်းအောင်တို့ကိုလွှတ်ပေးရင်းရခိုင်တိုင်းရင်းသား80ခန့်မနေ့ကအောက်တိုဘာလ10ရက်နေ့မှာဆန္ဒပြခဲ့ကြတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မဲခေါင်ဂျပန်ထိပ်သီးအစည်းအဝေးတက်ရောက်ဖို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟာအော်တိုဘားလ9ရက်နေ့ကတည်းကဂျပန်နိုင်ငံကိုရောက်ရှိနေချိန်အခုလိုဆန္ဒပြတာဖြစ်တယ်လို့ RFA သတင်းမှာဖော်ပြထားပါတယ်။ဆန္ဒပြပွဲကိုရခိုင်လူငယ်အစည်းအရုံးဂျပန်ကဥဆောင်တာဖြစ်ပြီးပြီးခဲ့တဲ့ဇန်နဝါရီလကတည်းကပုံမှန်3ခုနဲ့ဖမ်းဆီးခံထားရတဲ့သူနှစ်ဦးကိုမြန်မာအစိုးရကအ мян ဆုံးလွှတ်ပေးဖို့တောင်းဆိုခဲ့ကြပါတယ်။ဒေါက်တာအေးမောင်နဲ့ဝင်းအောင်တို့ဟာရခိုင်ပြည်နယ်ရတိတောင်မြို့နယ်မှာဟောပြောခဲ့တဲ့ပြောကြားချက်တွေနဲ့ပတ်သက်လို့ဖမ်းဆီးခံထားရတာဖြစ်ပါရခင်ဗျာ။ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ရဲ့နောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ကမ္ဘောဒီးယားလာအိုမြန်မာထိုင်းနဲ့ BNN တို့ရဲ့ Sister City စီမံကိန်းအရဈေးကွက်ထက်ကိုထုတ်ကုန်တစ်တမျိုးဖြစ်တဲ့လင်းချံဆိုတဲ့အသင့်တောက်သုံးနိုင်တဲ့တည်တည်ဖြော်ရည်ကိုမိတ်ဆက်ပေးလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။
University of the Chamber of Commerce UTTC ရှိနိုင်ငံတကာကုန်သွယ်မှုလေ့လာရေးဌာနဒါရိုက်တာအပီဆန်ဝါနေကအိနေချင်းနိုင်ငံတွေနဲ့နယ်စပ်ဒေသတွေမှာနှစ်ဖက်ပြည်နယ်တွေပူးပေါင်းပြီးထုတ်ကုန်တမျိုးစီထုတ်လုပ်ဖို့ထိုင်းကုန်သွယ်ရေးဝန်ကြီးဌာနကလေ့လာနေတာဖြစ်ပြီးနိုင်ငံထုတ်ကုန်တမျိုးစီကိုလာမယ့်နှစ်မှာဆက်လက်ထုတ်သွားနိုင်မယ်လို့ဘန်ကောက်ပို့သတင်းစာကိုပြောထားပါတယ်အခုလင်းချန်တက်သည့်ဖြော်ရည်ဟာကမ္ဘောဒီးယားနိုင်ငံမိုင်းလင်ပြည်နယ်နဲ့ထိုင်းနိုင်ငံချန်တာပူရီကန်တို့ပူးပေါင်းပြီးထုတ်လုပ်ခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံတောင်ပိုင်းရှိတနင်္သာရီဒေသနဲ့ထိုင်းနိုင်ငံဗဟိုအောက်ပိုင်းရှိဖချာပူရီပရာချုကီရီကန်စမော့စကွန်နဲ့စမော့ဆောင်ခရန်တို့ပူးပေါင်းပြီးပင်လယ်စာထုတ်ဖို့အစီအစဉ်လည်းရှိပါရယ်ခင်ဗျာ။ MCN သတင်းဌာနကနေအစီအစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ကိုရှုစားခဲ့ကြတာဖြစ်ပါတယ်ဒီအစီအစဉ်မှာဆိုရင်တော့ကမ္ဘာသတင်းမီဒီယာတည်တည်မှာဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေထက်ကထိတ်တန့်ကိုရောက်ရှိနေတဲ့သတင်းတွေကိုထုတ်လုပ်တင်ဆက်ပေးကြတာဖြစ်ပါတယ်ထုတ်လင်းပြီးသား MCN သတင်းဌာနရဲ့ရုပ်သံအစီအစဉ်တွေကို www.mcntv.biz နဲ့ Facebook လူမှုကွန်ရက်ဆက်မျက်နှာမှာဆိုရင်တော့ MCN TV News မီနဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်လို့ YouTube ဗီဒီယိုကွန်ရက်ပေါ်မှာလည်း MCN TV News Channel အနေနဲ့ရှာဖွေကြည့်ရှုနိုင်မှာဖြစ်ပါတယ် MCN သတင်းဌာနရဲ့ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရစေ။ကျွန်တော်ကတော့နေမင်းခါပါခင်ဗျာ။